ဘာဘီကျူးစားခြင်းနဲ့ဆိုပြီးအိမ်ကနေပြီးတော့ထွက်သွားလိုက်အဲရောက်သွားတဲ့ဆိုင်ကတော့အမြဲတမ်းလူတွေကတော့ဦးမြင်တွေ့နေရတယ်ဘမ်ဘူးကိုရီးယားဘာဘီကျူးဆိုင်ကိုရောက်နေခြင်းဖြစ်ပါတယ်ဒီဆိုင်ကိုဘာကြောင့်ရွေးချယ်ပြတ်တလဲဆိုလို့ရှိရင်တော့အချိန်ကန့်သက်ချက်မရှိလို့ပါပဲเนาะအချိန်ကန့်သက်ချက်မရှိတဲ့အခါကျတော့တကယ်ကြီးနေအေးစစ်စားမယ်တောက်မယ်ပြောမယ်เนาะမြင်မြန်စစိုင်းစားစရာမလိုဘူးပေါ့မကြက်တကြက်တွေစားစရာမလိုဘူးပေါ့เนาะအဲ့တော့အေးစစ်တိုင်စားလို့ရတယ်အသားတွေကနူးညံ့တယ်လိုအပ်တာတွေအကောင်လုံးထပ်တောင်းလို့ရတယ်ခင်ဗျာအခုမြင်တွေ့နေရတာတွေအကောင်လုံးစုံစုံလင်ရှိပါတယ်เนาะအဲ့တော့အဲဈေးနှုန်းကတော့အရင်တော့2,000-3,000အခုတော့ကုန်စုံနေတက်တက်ကြမို့အဲ3,000-1,000ဖြစ်သွားပြီတယောက်ကို3,000-1,000ဖြစ်ပါတယ်ခင်ဗျာအဲ့တော့နောက်ပလင်းတွေပဲသေးလာရင်လည်းတော့ border charge မယူဘူးเนาะအဲ့ဒီတစ်ခုကလည်းကိုတက်ကအားတကြရှိပါတယ်ခင်ဗျာဟိုမှာကတော့အဲမြင်တွေ့နေရတဲ့အဲစားတဲ့တောက်တဲ့အချိုးပွဲအေးအဲစသဖြင့်အဲ့ဒါတွေအကုန်လုံးကတော့အပြည့်စုံရရှိမှာဖြစ်ပါတယ်ခင်ဗျာဆိုင်ရဲ့တည်နေရာလေးကတော့အင်းအားလန်းနဲ့ပြည်လန်းတောင်ရန်ကုန်မြို့မှာတည်ရှိတာဖြစ်ပါတယ်ခင်ဗျာအခြားလိုအပ်တာများမေးမြန်းချင်တဲ့ဖြစ်ဖြစ်ချိုတင် booking လုပ်ချင်ပဲဖြစ်ဖြစ်ဖုန်းနံပါတ် 09773773286 ကိုဆက်သွယ်မေးမြန်းပြီးမှစုံစမ်းနိုင်ပါတယ်ခင်ဗျာသားသားပเจ้าก็ไม่ดีเลยนะครับเนี่ยชอบได้อยู่ครับก็คือว่าสรุปบริยาครับเด็กยังเด็กยังก็เด็กยังไม่ดีนอกละตานอกละตานทำมาดูดิจ้างเงินเลยก็จ้างเอาเดี๋ยวเดี๋ยวก่อนเอาเลย